ကောင်းတော်ရေဆေးရုက္ခရောက်နေကြတဲ့ပုဂ္ဂိုလ်ရမယ်တဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်အလူကယန္တနာတော်လေးပဲဖြစ်ဖြစ်ဘုလိုပြိတ္တတဏ္ဍလောပါမုလေးတစ်ချက်ဖြစ်ပါစေဆွမ်းလေးတစ်ခွက်ဖြစ်ပါစေအေလေးတပံဖြစ်ပါစေအကြံဝင်းလေးတစ်ခုပဲဖြစ်ပါစေပေကံစွန်ကျင်ဒုတံလိုက်မယ်ဆိုရင် အဲ့ဒီဒါနာကုသိုလ်ရဲ့အရှင်ကဘယ်လောက်ညောင်းသွားနိုင်တယ်လဲဆိုတော့နတ်ကြီးချောက်တဲ့ညောင်းနိုင်တယ်ဘုရားတရားနိုင်တယ်မုန်လေးတစ်ချက်သူတဲ့ကုသိုလ်ကမိုင်ပေါင်းများစွာလွတ်ပြည့်တဲ့မိုင်ပေါင်းများစွာဝေးတဲ့အဲ့ဒီကြီးရောက်နိုင်တယ်တဲ့ပြိတ္တိအနည်းငယ်များသောကုသိုလ်ရဲ့တန်ဖိုးဟုတ်လားဟဲ့အဲ့တော့ဘုရားတရားနာပြိတ္တဘောသူတော်ကနေတို့တွေ ဟောဒီတရားနာပိသမသူတော်ကောင်းတွေကပြောကြပါပါ။အိုးဆရာတော်နေဟောတယ်ဟောတယ်သူကမယ်သူရမယ်ဟောနေတာပဲ။အဲဒါဒုရလည်းပဲဆင်းရဲလိုက်တာဆင်းရဲတော့သူတို့လူကျင်တာပဲ။ဆင်းရဲတဲ့အတွက်ကြောင့်တို့တော့မလူနိုင်ပါဘူး။သူများနေတော့မလူနိုင်ပါဘူးလို့ပြိသေး။အားငယ်နေရပါလား။အားငယ်မနေနဲ့တော့ဘုရားတရားနာပိသမသူတော်ကောင်းတွေနောက်ဆုံးကုန်ကုန်ပြောမယ်။ ဟောဒီတရားနာပိသမသူတော်နဲ့တနေ့တနေ့ထမင်းဗနတဲ့စားတယ်။ဒါဆိုမှဗနတဲ့တော့ဗနတဲ့ပြိပတ်နေနဲ့မစားဘူးလား။ဟဲ့ဗနတ်စားစားမယ်လို့ဆိုပြီးတော့ဘုလိုတရားနာပိသက်ကိုယ့်အကိုထမင်းချက်တဲ့ဆိုရင်ပေါ့လေ။ထမင်းချက်တဲ့ဆိုရင်ထမင်းဟိုချက်ပြီးပေါင်းဟိုနဲ့ချက်တော့ထမင်းချက်ပြီးဆိုရင်လေကိုယ်ရင်စားတာလားဖျန်းစွမ်းတော့ရင်ကတ်တာလား။ဘယ်လိုလုပ်တော့ဖျန်းစွမ်းတော့ ရင်ကတ်တာဘုရားတရားနာပိသမသူတော်ကောင်းနေတို့မြန်မာနိုင်ငံတို့မြန်မာလူမျိုးတွေကဘာမှာပြည့်တဲ့ရတရားတောင်းတဲ့နေရာမှာမြန်မာတရားတရားဘယ်နိုင်ငံမှလိုက်မမီပါဘူးဟုတ်လားအဲ့တော့ဘုလိုတရားနာပိသတဲ့ဒီလိုလူတန်းနိုင်တဲ့ကိုမစားခင်ဦးပြပြဘယံကိုလူတယ်ဘယံကိုလူပြီးရင်တို့ပြည့်တဲ့နောက်ပါလို့သေးတယ်တန်ခါတွေဆုံးမလာဘူးလားဆုံးပါပါဘုမစားသေးဘူးနော် ကိုမစားခင်မှာကိုစားမဲ့ဓမေဝရတဲ့ဓမေကိုမြတ်စွာဘုရားကိုအရင်ကတည်းကပြီးရင်တန်ခါတော်ရှိမဲ့တေကိုဆွမ်းလောင်းနေမိဘတွေရှိတဲ့သားသမီးကမိဘတွေကိုရင်စုပ်ခုတ်ကတော့မကြွေးဘူးလားပြီးတော့မှကိုစားတာအဲ့တဲ့ဘုရားအလင်းရောက်အာယုန်တက်ပြီဓမေကိုကြက်ပြီဆိုတာနဲ့တနေ့တိုင်ရဲ့ဤတန်းကိုကုသိုလ်နဲ့ဖွင့်တာဒီမြန်မာလူမျိုးတွေလေဟုတ်လားဟဲ့ ဘုရားတရားနာပိသမသူတော်ကောင်းတွေဘုံဘုံတို့သာသနာသမိုင်းကိုနောက်ပြန်လဲပြီးတော့ကြည်လိုက်ရင်ဘုရားမြတ်စွာဘုရားရှင်ကိုတော်မြတ်မာတ္တဂတိတရားတော်ကဆုံးလာပြီဘုဒ္ဓဝုနေ့ဘုရားဖြစ်တော်မူတဲ့ဘုရားဖြစ်တော်မူပြီးတဲ့အခါမှာအဲ့ဒီဘောတိညောင်ပင်ရဲ့တဝိုက်မှာတို့ဘုရားရှင်ဒီခொနှစ်ရဲ့ခொနှစ်ရဲ့ခொနှစ်ဌာနတရင်သုံးတော်မူတယ်တဲ့ဒါကိုပါဠိကတတ္တတတ္တဟာမကောတယ်လေတတ္တတတ္တ
ဟောနရစီခொနဲ့ခொနလီ49ရက်တရင်3တော်မူတော့နောက်ဆုံးတတ္တဟဖြစ်တဲ့ရာဇာယေရဏတတ္တဟမှာဘုရားမြတ်စွာတရင်3နေတဲ့အချိန်သာသနာ့သမိုင်းကိုကြည့်ရင်ပြိသိရေဘုရားဖြစ်တော်မူပြီးတော့ပုံပုံနေနေလေးတလခွဲကြွကြော်လေးမှာနောက်ဆုံးတတ္တဟမှာတရင်3နေတဲ့ချိန်မှာဘုန်းတော်မြတ်စွာဘုရားကိုလူသားနေတဲ့ကဘသူမှစောမကတ်သေးဘူးတဲ့ဟုတ်လားအဲ့ဒီအိန္ဒိယနိုင်ငံမှာပွင့်တဲ့ဘုရားကိုအိန္ဒိယနိုင်ငံသားတွေလည်းစွန့်ကပ်လာဟိမကပ်ဘူးဘုရားတရားနာပိသမာသူတော်ကောင်းတို့ဘုလိုမြတ်စွာဘုရားကိုတော်မြတ်ကို49ရက်တွင်မှာပြိတ္တိဟိလူသားတွေတဲ့ကပထမဆုံးစွန့်ကပ်ခွင့်ရတဲ့နိုင်ငံပြောရင်တို့မြန်မာနိုင်ငံလူမျိုးနေတဲ့ပြောရင်မြန်မာလူမျိုးဟုတ်လားဟိဟုတ်မြန်မာလူမျိုးဆိုတော့ဗမာလူမျိုးလို့ပြောလိုက်ရင်ပြည်သားရေ135မျိုးတော့ကုန်ပါမသားဘူးလားတို့ကြမုံကလို့တို့ကြတော့ကရင်ကလို့ဖြစ်နေမှာဆိုတော့เนาะအဲ့တော့ဘုဒ္ဓတရားနာပြည်သားဘောသူတော်ကောင်းတို့ရေအေးမြန်မာနိုင်ငံမြန်မာလူမျိုးပြည်သားရေညီနောင်ကုန်းတဲ့ညီနောင်နှစ်ယောက်ရဲ့နာမည်ကဘယ်သူနဲ့ဘယ်သူဘယ်သူနဲ့ဘယ်သူတော့အရှင်ကျေးမှုတရားနာဖွင့်ရအောင်မလို့ရှင်เนาะအဘုဒ္ဓနဲ့ပါလိကသူလည်းဘယ်သူတော့တပုဒ္ဒနဲ့ပါလိကဘုလိုတရားနာပိဋကတွေဒါပတ်ထားရမယ်ဘာလို့လဲဆိုတော့တို့ရဲ့ကျေးဇူးရှင်က
ဘာနေကတော့နိုင်ငံသားအလုံးတို့ရဲ့ကျေးဇူးရှင်စံပြပုဂ္ဂိုလ်ကြီးအဲ့တော့ဘုန်းတော်တရားနာပေတဝန်တော်နဲ့မြတ်စွာဘုရားကိုပထမဆုံးတန်ကက်ခွင့်ရတဲ့နိုင်ငံဘယ်နိုင်ငံတော့ဟဲ့ကျေးကျေဩဇာစမ်းမှာဘယ်နိုင်ငံတော့ဟဲ့အဲ့တော့တရားမနာခင်ဘာကြွေးတာလဲဟမ်အဲ့ဒီဘာကြွေးတာလဲဒါကူအဲ့ဒါအပေါ်သားနဲ့အော်တော်နဲ့ကန့်နေတာဟုတ်ပြီ ဘုရားတရားနာမြင့်တဲ့ဘာသူတော်ကောင်းတို့ရေတို့မြန်မာနိုင်ငံမြေဆောင်ဘုရားကိုရောမြေကိုပထမဆုံးစွတ်ကခွင့်ရတဲ့နိုင်ငံပဲနိုင်ငံတော့မြန်မာနိုင်ငံပါဗျာအမေရိကန်နဲ့မလာတဲ့ဥရောပနဲ့မလာတဲ့အဲ့ဒီအိန္ဒိယနိုင်ငံပွင့်တဲ့ဘုရားအိန္ဒိယနိုင်ငံသားတွေလည်းကက်ခွင့်ရလားရပါဘူးဘယ်နိုင်ငံသားကသွားကက်တာတော့မြန်မာနိုင်ငံဘာလို့ပြောလို့ဟဲ့မြန်မာလူမျိုးဘယ်သူနဲ့ဘယ်သူနဲ့တပုန
ွင့်စွမ်းဆိုတော့တို့ကိုစားနေတဲ့ဓမင်းနေဟင်းရဲ့မဟုတ်ဘူးမသိသေးရဲ့သူတို့ကမြန်မာနိုင်ငံကနေပြီးတော့မော်တော်နေနဲ့ကုံရောင်းကုံဝဲသွားကြတော့ပင်လေပူးပြီးတော့သွားကြတော့လမ်းမှာကြက်ကြက်ခံအောင်ဆိုပြီးတော့ပြားပြားရည်နဲ့ပေါက်ပေါက်ဆုပ်တွေနဲ့ဆုပ်ထားတာကတခုနောက်တခါဘုန်းတော်ပြည်သက်ရဲ့ဘုံကြွတ်ကျုံတဲ့အဲ့ဒါဘုံကြွတ်ကျုံဆိုတဲ့ဘုံကတမျိုးအဲ့ဒီကြာစီခံအောင်မတော့မပုတ်အောင်ပြည်သက်ရဲ့စီမံထားတဲ့အဲ့ဒီဘုံနှမျိုးနဲ့မြတ်စွာဘုရားကိုစွန့်ကပ်ခွင့်ရတာပဲနိုင်ငံပါလူမျိုးပါလူမျိုးပါဘယ်သူလဲဘယ်သူလဲတပုဒ္ဒါနဲ့ဗန္ဒီကဘုံယူလိုက်ပါတို့မြမဘုံယူဖို့မကောင်းလားပါပါဗျာဘုရားရှင်ရဲ့သာသနာသမိုင်းနဲ့ကြီးရင်တို့မြမနိုင်ငံတို့မြမလူမျိုးတွေကထိတ်ဆုံးမှာပဲရှိခဲ့တာဟုတ်လားရေမြတ်စွာဘုရားအိန္ဒိယနိုင်ငံမှာပွင့်တယ်အိန္ဒိယနိုင်ငံမှာပွင့်တယ်ဘုရားကိုအိန္ဒိယနိုင်ငံသားတွေတောင်မှစောင့်ကပ်ခွင့်ရလားမရဘူးရှေ့တုန်းကတဘုဒ္ဒနဲ့ဗန္ဒီကတို့ရဲ့ဆွေမျိုးတော်ခဲ့မှုတဲ့နတ်သားတွေကလမ်းညွှန်မှုပြပြီးတော့သက်စွာဘုရားရှိတဲ့နေရာကိုလမ်းပြအဲဒါကြောင့်ဘုလိုတရားနာပေတဲ့တဘုဒ္ဒဗန္ဒီကစွန့်ကပ်ခွင့်ရပြီစွန့်ကပ်ခွင့်ရရုံနဲ့မကမြတ်စွာဘုရားရှင်ရဲ့ထံတော်ကတရတကုနှစ်ပါးကိုလည်းပဲစောင့်တည်ခွင့်ရတယ်တရရဲ့တရတကုဘယ်နှပါးပါပါဘုရားကြီးတာကဘယ်နှပါးတော့၃ပါးဒါပေမဲ့အဲ့ဒီအချိန်မှာဘုလိုပြတဲ့တဏ္ဍာယရဏကမပေါ်သေးဘူးတဏ္ဍာယရဏကဘယ်တော့မှပေါ်လာတော့ဆိုတော့ဝါဇောလာမြေနေဓမ္မစက်ကြာဟောတော့မှချင်းကုန်တေညအဲ့တော့မှသောတာပန်တည်တယ်အဲ့ဒီတော့မှတဏ္ဍာယရဏတပါးစပေါ်တယ်အခုဘုန်းတော်တရားနာပိဋကရဲ့မြတ်စွာဘုရားရှင်ကအစုံလာမြေနေမှာဗောဓိညောင်မြောက်မှာဘုရားဖြစ်တယ်ပစုံလာမြေကျော်ဆိုတော့ခုနက49ရက်ဆိုတော့တလခွဲမို့လားတလခွဲဆိုတော့ပိဋကရဲ့ပစုံလာကဆုံလာပြေကနေပြီးတော့ကဆုံလာခွေကပြိတ္တရဲ့15ရက်ဟိုဘက်ကနှယုံလာကတလာအဲ့တော့ဝါဆိုလက်ဆန်းလောက်မှာပြိတ္တရေကဆုံနှယုံလာခွေနှယုံမလားမခွေခင်တော့မဟုတ်ဝါဆိုလက်ဆန်းဒီလိုနေထားလေးမရှိလိမ့်မယ်နော်အဲ့တော့ဘုရားတရားနာပြိတ္တဝါသူတော်ကောင်းလေးတန်ခါယရဏမပေါ်သေးဘူးတန်ခါဒါကဝါဆိုလက်ပြိဒါဆိုဝါဆိုလက်ပြိနေမှာပေါ်မှာဟုတ်လားအဲ့ဒါကြောင့်လောကမှာဘုရားယရဏမဲ့တရားယရဏနှစ်ပါးပဲပေါ်သေးတယ်။ဒါကြောင့်မလို့တဘုဒ္ဓဗန္ဒီကတို့ကိုမြတ်စွာဘုရားရှင်ကတရဏဂုံနှစ်ပါးပြည့်တဲ့ရင်စောင့်တည်စေတယ်။တရဏဂုံဘယ်နှပါ?နှစ်ပါးပါဗျာ။အဲ့လိုတရဏဂုံမျိုးကိုဒွေဝါစိကတရဏဂုံတဲ့ပြောပါဦးဗါရလေ။ဒွေဝါစိကတရဏဂုံဗုဒ္ဓံတရဏဂစ္ဆာမိဓမ္မန္တရဏဂစ္ဆာမိသံဃန္တရဏမလာသေးဘူးเนาะအဲ့တော့နှစ်ကြိမ်မြတ်သာစုခွင့်ရတဲ့တရဏဂုံကိုပါဠိလိုဘယ်လိုပြောလဲဝေဝါစိကတရဏဂုံလူသားတွေထဲမှာပြိသိယတရဏဂုံနှစ်ပါးကိုစောင့်တည်ခွင့်ရတာတို့မြတ်မာနိုင်ငံတို့မြတ်မာလူမျိုးတပုဒ္ဒနဲ့ဗန္ဒီကကုံတဲ့ညီတော်တယောက်ပါဘုံယူဖို့မကောင်းဘူးလားမှန်ပါဗျာကောင်းတယ်နောက်တခါဘုလိုတရားနာပြည်သက်ရေမြတ်စွာဘုရားရှင်ကိုတော်မြတ်ထံကကိုယ်ွယ်ရစ်ဖို့ဆိုပြီးတော့တပုဒ္ဒဗန္ဒီကကုံတဲ့ညီနောင်တယောက်တို့ကပြည်သက်ရေတောက်ထားတဲ့အခါမှာမြတ်စွာဘုရားကလက်တော်ကိုသံတော်ကိုလက်တော်ကိုပြည်သက်ရေညာလက်တော်စံတန်းလို့ခေါင်းတော်ကိုသုံးသက်တဲ့အခါမှာဘုရားရှင်ရဲ့ခေါင်းတော်ကနေပြီးတော့စံတော်တဲ့ရှစ်စုပြည်သက်ရေကိုယ်ွယ်ဖို့
lansong ni ne ya la ke bi san do de ba de su ne a ri san do de shi su ko pa de ye yan go myo ko pin pi lo ai dong ga ukkala ba tai lo yan go ga ukkala ba lo kho de a ri ukkala ba ma pa de ba do ro song ni ukkala ba mi ni ga pa de ye tai gung da ra tong do ma ဘုရားရှင်ရဲ့သံတော်နဲ့ရှိစုတို့ကိုအဲ့ဒီမှာဌာပနာလို့စေတီတဲရဲအဲ့ဒါကိုရှေ့ခေါ်ကတိဂုံပစေတီပါစေတီလေတိဂုံပတဲ့ဒီကလေးတော့ရွှေတိဂုံဒါဆိုရင်ရွှေတိဂုံရဲ့တက်တန်းဒီ2600ကျော်သွားပြီဘယ်ကောင်ဘုရားကြီးရဲ့တဲရဲတက်တန်းဘယ်လောက်တော့ဘုရားဆောင်ဘုရားရှင်တောင်မှဝါမစုံရသေးဘူးဓမ္မစကြာတရားမဟောရသေးဘူးဒါကြောင့်ဘုရားရှင်ရဲ့စံတော်ဓာတ်တွေကိုရန်ကုန်မြို့ကိုပင့်ဆောင်လို့ရွှေတိကုံဇေတီပြဲလိုက်ပြီတဲ့ပြောချင်တာကဒါကြောင့်ဘုရားရှင်ကိုရောမြတ်ကပရိသတ်ရဲ့နာဂရဏဉာဏ်နဲ့ကြည်တော်မူပါလိမ့်မယ်။ဘာဘုရားရှင်ရဲ့သာသနာတော်သည်တနည်းကြရင်အိန္ဒိယနိုင်ငံမှာကွယ်လိမ့်မယ်။အိန္ဒိယနိုင်ငံမှာကွယ်မဲ့အကွယ်ခင်မှာဒီသာသနာတော်ကြီးအရှိကတည်တဲ့အောင်တဲ့ဘယ်နိုင်ငံမှာတည်တတ်မလဲ။ဘုရားဉာဏ်တော်နဲ့ကြည်လိုက်တော့တို့နိုင်ငံကိုပြိတ္တရဲ့ဘုရားမြင်တော်မူဓမ္မနိုင်ငံမမြင်ဘူးလားမမြင်ပါဘူးဘုရားရှင်ရဲ့ဉာဏ်တော်နဲ့မှာပြိတ္တရဲ့မြန်မာနိုင်ငံမြန်မာလူမျိုးတွေဆိုတာတရားတရားအမတန်ကောင်းတဲ့ငါဘုရားရဲ့သာသနာတော်ကြီးအသက်နဲ့တောင်နည်းပြီးတော့တို့ကိုယ်ပွင့်မဲ့လူတွေတရားတရားနေနဲ့ပြောရင်တို့စားမဲ့တဲ့ကတောင်မှမစားခင်ဦးပြပြနဲ့ငါဘုရားသာသနာကိုတူတန်းနိုင်တဲ့လူမျိုးတွေတရားတရားကောင်းတဲ့လူတွေတို့ဘုရားရှင်တို့ကိုမြင်ခဲ့လားမမြင်ခဲ့ဘူးလားမြင်ပါဘူးဘုရားရှင်မြင်တော်မူတဲ့အတွက်ဒီကနေ့ဘုလို့တရားနာပေးတဲ့ဒီဘုရားမြင်တော်မူခဲ့တဲ့အတိုင်းပဲဘုရားရှင်ရဲ့သာသနာတော်ကြီးပြည့်ပြည့်ဝဝပိဋကတ်သုံးဖို့အဆုံးမတရားတော်တွေအပြည့်စုံရှိနေတာပေးတဲ့ရေဘယ်မှာပဲရှိတာတော့မြန်မာနိုင်ငံပဲရှိတယ်ဟုတ်လားဘုရားတရားနာပိသမသူတော်ကောင်းနဲ့မြန်မာနိုင်ငံမှာမြင်နေရတဲ့မြင်ခွင့်တခြားနိုင်ငံတခြားနိုင်ငံတွေမှာမြင်ဖို့လွယ်ပါမလားမလွယ်ဘူးဒီကနေ့ဘုလို့တရားနာပိသတဲ့မြန်မာလူမျိုးတွေမြန်မာလူမျိုးလို့ပြောလိုက်တဲ့ကောင်းဒီမှာပါတယ်နော်ရခိုင်နေရောမုံနေရောကရင်နေရောအထက်ညာသားတွေကမပါဘူးလားအေးဘုလို့တရားနာပိသတဲ့မြန်မာတွေရောက်တဲ့နေရာတိုင်းနေရာတိုင်းမှာတရားအတံပစိတ်တော့ဘူးဟုတ်လားယေကိုယ်ဘာသာအတွက်ကိုယ်သာသနာတော်အတွက်ဘယ်လိုပဲခက်ခဲမောက်များစွာရှိပါစေရုန်းကန်ပြီးတော့ကြိုးစားမယ်ဆိုတဲ့စိတ်ဓာတ်ဟာမြန်မာတွေရဲ့စိတ်ထဲမှာမရှိဘူးလားရှိပါတယ်ကြည့်လို့ဒီကနေ့ဒီသမားသမီးဖြစ်တာလေဟုတ်တယ်မလားဒီတော့ခက်ခဲနေတဲ့သူ့နိုင်ငံသူ့ဦးတွေအောက်မှာဒီတော့ခက်ခဲနေတဲ့ဂျာတဲ့ကတရားတော်ဖြစ်အောင်ကြိုးစားတယ်ဆိုတဲ့တရားတရားကနည်းနည်းနော်နော်တရားတရားလားဟုတ်ဘူးတော့ဘာသာဗုဒ္ဓနိယနာပိသမောသူတော်နဲ့တို့မြန်မာနိုင်ငံတို့မြန်မာလူမျိုးတွေကဘာနဲ့ချီးပြီးတော့ပြည်သက်ကဘာနိုင်ငံကဘာနိုင်ငံတွေနဲ့ချီးရင်အေးဆင်းရဲဆုံးသောနိုင်ငံကလေးပါပြည်သက်ကဘာနဲ့ချီးအဆင်းရဲဆုံးသောနိုင်ငံဆင်းတဲ့ကလေအတတ်နိုင်ဘူးဟုတ်လားအဲ့ဒီဆင်းရဲဆုံးသောနိုင်ငံလေးကကဘာနဲ့ချီးပြီးတော့ကဘာစူပါပါဝါနိုင်ငံတွေနဲ့ချီးလိုက်ရင်ပေးကံရရောတဲ့နေရာမှာအစင်းရင်ဆုံးသောနိုင်ငံတွေကထိတ်ဆုံးကိုရောက်မနေဘူးလား။အဲ့ဒါလို့ရောက်နေတယ်ဆိုတာဟာပေးတဲ့ဘသူဆုံးမကိုရနေလို့ဖယားဆုံးမကိုရတော့ဒီလူတွေကိုမစားရင်လေသူမဲဆိုတဲ့စိတ်သက်တည်တဲ့ဒီကနေ့ပေးတဲ့ကြိုးစားနေကြတာပေါ့လား။ဒါကြောင့်ဝန်တော်တရားနာပေးတဲ့မှာတော်တော်ကောင်းနေ။တရားတရားတွေရှိကြတယ်တရားတရားရှိကြတယ်တရားတို့တရားနာပေးတဲ့တွေပေးကံနိုင်တယ်စွန့်ကြဲနိုင်တယ်တူတတ်နိုင်တယ်เอ้มิมิรุละกุตโตกามุเลโกเนเนลีเยโลปะตวไลปาเดะตะซงปะเตยโกนิซินะตะเมซาเนราบาเอรี่ตะเมซาเมโลปะเตยตะเมวันไดไลเดคามาตะเมตะวะโกฉันทาปิรอเอรี่ตะวะกะเลโกโกซาเนะลงเลตุนไลบออรี่ตะเมซาเนราจิมาออรี่ฉันทาเดตะเมตะวะโกอลูกันยันตังการอเลลาเยอาลูเมသေးရဒုက္ခရောက်နေကြတဲ့ဘုံတော်ညာစကားပုဂ္ဂိုလ်တွေလာခဲ့ရင်အတူလိုက်မယ်။ဒါဆိုရင်ဘုလို့ပြည့်တဲ့ရင်သမင်းစားနေရင်နဲ့ကုသိုလ်ရမတယ်ဘုရား။မှန်ပါဗျာ။လာခဲ့ရင်လည်းပဲတူလိုက်မှာတူလိုက်ပေါ့။မလာခဲ့ဘူးဆိုရင်လည်းပဲသမင်းစားလို့ကိုတဝက်စားလို့ကုန်သွားပြီ။လူကံပုဂ္ဂိုလ်ရောက်မလာခဲ့ဘူးဆိုရင်လည်းပဲပြည့်တဲ့ရင်ကျန်တာတွေကိုစားလို့မရဘူးလား။မှန်ပါဗျာ။ဘုလို့တရားနာပြည့်တဲ့ရင်အဘိဓမ္မာဒေသနာတော်နီးနဲ့ပြောရင်တဲ့
tu me lu ku tu si chi yong de ku ku tu ga ya twa bi au la ye ra ja bodo de ya na pe ta ba du ro gao ni ni si ni na ku ta me sa taung de ja da ba nao so pa dai de ye ta me sa bi lo shi ye ho di pa dai de ta me ba ga ma se u la yo ba se la ma se u la ke ta me ba ga se lo ta me ye ton lai bi ai de ma ta me si de ni pa ma twa au la သမင်းလေးငါးစီပါသွားလိမ့်မယ်တစီပြိသေးရေသမင်းတစီကို့အတွက်ဒုသားရဲ့အတွက်တန်ဖို့မရှိပေမဲ့လို့ပြိသေးရေအဲ့ဒီသမင်းတစီလေးကပေါ်ရစိတ်ကြီးအတွက်တော့အိယာမစားစရာကြီးပါပြိတာရဲ့အတွက်တော့အိယာမစားစရာကြီးဟုတ်လားပြိစိတ်တွေကျန်တဲ့သေးငယ်သောတတဝါလေးတွေအတွက်အိယာမစားစရာကြီးကို့အတွက်ကတော့တန်ဖို့မရှိဘူးဒါကြောင့်တဝါကြီးတို့တခါကြီးတို့ပကံစင်းလိုက်တဲ့အခါမှာလေအော်ဒီဘဂဆေးမှာပါသွားတဲ့သမင်းကြံဟင်းကြံလေးတွေကိုရကြတဲ့တတ္တဝါလေးတွေမြတ်တာကြပါစေ၊ကျက်မာကြပါစေ၊ချမ်းသာကြပါစေ၊မြတ်တာကြပါစေလို့နှလုံးသွင်းပြီးတော့စိတ်လေးထားပြီးတော့ဘဂဆေးတဲ့ရေကိုတွန်လိုက်ရင်ဟောကုသိုလ်ရမှာတော့ပြသွားတယ်။အဲ့ဒါဘုဒ္ဓတရားနာပေတဝန်တို့ရတဲ့ကုသိုလ်တရားကိုနည်းနည်းလေးရဲ့လို့အထင်သေးရမလားမသေးရမလား။မြတ်စွာဘုရားကအထင်မသေးလိုက်ပါနဲ့။အဲ့ဒါရဲ့နံပါတ်1ဒါနနဲ့ပတ်သက်တော့ဒီလောက်ကလေးပဲပြောပြရစေနော်။ဓမ္မနိဗ္ဗာန်တရားနာပိဋကဝန်တော်နဲ့သီလကုသိုလ်။ဓမ္မနိကပါကုသိုလ်။သီလကုသိုလ်။သီလဆိုတာပြည့်တဲ့ရေကိုကျင့်တရား။သီလဆိုတာဘာလဲ။ကိုကျင့်တရား။ကိုကျင့်တဲ့ကိုကျင့်တရားကကိုယ့်အတွက်အာကိုစရာ။ဘုရားတရားနာပိဋကဝန်တော်ကောင်းနေ။လူတွေလူသားတွေအတွက်မြတ်စွာဘုရားထုတ်ပြန်ထားတဲ့ဥပဒေစည်းကမ်းသည်အားချက်သူသားတွေအတွက်ထုတ်ပြန်တဲ့ဥပဒေစည်းကမ်းဘယ်နှချက်တော့ဟာကျက်နံပါတ်1မတတ်နဲ့နံပါတ်2မခိုးနဲ့နံပါတ်3မပြတ်မှားနဲ့နံပါတ်4မလိမ်နဲ့နံပါတ်5မတောက်နဲ့ဒါတည်းဘယ်နှချက်လဲဟာကျက်ပါဗျာအဲ့တော့ဘုဒ္ဓဉာဏ်ပရိသတ်ရဲ့5ပါးတိရပါပဲအဲ့ဒီ5ပါးတိရကိုပရိသတ်ရဲ့အဓိပ္ပာယ်ပြန်လိုက်တော့မတတ်နဲ့မခိုးနဲ့ဆိုတော့ဘုဒ္ဓဉာဏ်ပရိသတ်ရဲ့အတူကောက်ပြောရင်5ပါးတိရကိုအတူကောက်ပြောရင်ဘာဘာလုံးရှောင်းဘာဘာလုံးရှောင်းဘာဘာငါလုံးရှောင်းရင်တက္ကကြီးတွေအိုအောင်မစင်းရဲဘူးတက္ကမကြီးတွေမတ်ငါလုံးရှောင်းရင်အိုအောင်မစင်းရဲဘူးဟုတ်လားယေအဲ့တော့ဘုဒ္ဓတရားနာပေတဘောသူတော်ကောင်းတွေလောကမှာဘလောင်ပဲတိုက်တင်းနဲ့ကားတွေနဲ့စိန်ကြီးရွှေတွေနဲ့ပုံတွေကြီးတွေထောင်လို့ဘလောင်ပဲကြီးကြီးနဲ့ချမ်းသာလို့နေပါစေတီလမရှိရင်တော့ဒီဘဝတစ်ထည်နောက်ဘဝအေးကြနိုင်ပါတယ်ကြနိုင်မလားကြနိုင်ပါဘူးအေးတိရမရှိရင်ဒီဘဝမှာပြည့်တဲ့ဘာကြီးပဲဖြစ်နေဖြစ်နေတော့တည်ပြီးတာနဲ့အရင်လည်းကြနိုင်တယ်တိရစ္ဆာန်လည်းဖြစ်နိုင်တယ်ပြိတ္တာလည်းဖြစ်နိုင်တယ်အတုတကယ်လည်းဖြစ်နိုင်တယ်ဒါကြောင့်ဘုလိုတရားနာပေတဘောသူတော်နေသတ္တနာလေးစကားတခုမပါလောကမှာဘာရှိရှိမရှိရှိတိလာတော့ရှိပါအဲ့ဒါကြီးဘယ်လိုလဲလဲလောကမှာပါရှိရှိမရှိရှိတိလာတော့ရှိပါလောကမှာပြိသက်ရေသွားစရာကြီးစရာကမရှိဘူးဝတ်စရာသိရွှေရတနာတွေမရှိဘူးနေစရာတိုက်မရှိဘူးအဲ့ဒါတွေမရှိုံနဲ့ဒုတိယနာပြိသက်တွေစိတ်နဲ့ကြသွားစရာမရှိဘူးအဲ့ဒါတွေမရှိုံနဲ့တည်တဲ့အခါပြိသက်ရေအရင်မကြဝင်ဟောဘုရားတရားနာပြိသက်ဘောသူတော်နဲ့လောကရတနာပစ္စည်းတွေအရှိတော်လည်းပဲကိုယ့်ရဲ့တဏ္ဍာမသူတော်ကောင်းတို့တက်တတ်တဲ့တိလယရနာရှိတဲ့ဆိုရင်တည်တဲ့အခါနတ်ပြည်ရောက်နိုင်တယ်မြမမိဒီရောက်နိုင်တယ်နတ်နိဗ္ဗာန်ဒီမရောက်နိုင်ဘူးလားရောက်နိုင်တယ်ဒါကြောင့်ဘုလိုတရားနဲ့ပြည့်တဲ့ဗုဒ္ဓဘာသာလို့ခံယူထားကြရင်တိလတရားကိုပြည့်စုံဖို့မလိုဘူးလားမလိုပါဘူးဗျာတို့လားမလိုလားဟဲ့တို့တယ်ဒါတကသုံးနေမဲ့ဘုလိုပြည့်တဲ့ကုသိုလ်ကဘာဝနာကုသိုလ်တဲ့သောတမကုသလဘာကုသလဲဘာဝနာကုသဘာဝနာဆိုတဲ့နေရာမှာပြိသေရဲ့နှစ်မျိုးရှိတဲ့သမထဘာဝနာရဲ့ဝိပဿနာဘာဝနာရဲ့ဘာဝနာဘယ်နှမျိုးလဲဘုရားကုံတော်တွေပွားနေတဲ့မေတ္တာတွေပို့နေတဲ့သိခြင်းတရားဆင်ခြင်းတဲ့ဒါကသမထဘာဝနာနောက်တကဝိပဿနာဘာဝနာကျတော့ခန္ဓာကြီးညာတဲ့ဘဝခန္ဓာကြီးမမြဲဘူးရုပ်နဲ့နာတွေကမမြဲဘူးအမြဲဘုလို့ပြည့်တဲ့နှလုံးသွင်းစင်ရင်လေဒီရတာတဲ့ခန္ဓာကိုယ်ကြီးဒီဆင်းရဲတဲ့ခန္ဓာကိုယ်ကြီးပဲဒုက္ခတရားကြီးပဲကဲဘုလို့ဉာဏ်နာပေတဲ့ဘောင်းတို့တော့နေဟုတ်သလားမဟုတ်သလားဆိုတာကိုစဉ်းစားကြည့်
ဒီနေ့ဘုန်းတော်ဉာဏ်နာပိသမောင်းတို့တော်ကောင်းနေပုံပုံကလေးမောင်ကောင်းရောက်လာတာ၈နာရီခွဲလောက်မှရောက်လာတာဟုတ်တယ်နော်၈နာရီခွဲကြော်ကြော်မှရောက်လာတာပြိသက်ရေအဲ့တော့ဘုန်းတော်ဉာဏ်နာပိသက်တွေက၈နာရီလောက်တည်းကကြိုရောက်နေတဲ့သူကမပါနိုင်ဘူးလား၈နာရီခွဲလောက်ကရောက်တဲ့သူတွေကမပါဘူးလားအဲ့အခု၈နာရီထုတ်ဖို့ပြိသက်ရေ၈နာရီမတင်းရှိသွားပြီအနည်းဆုံးဟောဒီဉာဏ်နာပြိသက်တွေထိုင်လိုက်ရတာဒီတဏှာကြီးခွဲတော့ဒုတိုင်းပြိသက်ကြီးမထိုင်လိုက်ရဘူးလားအဲ့တော့ထိုင်လိုက်ပြီဆိုတော့ဘုဒ္ဓဉာဏ်နာပြိသက်ခန္ဓာရဲ့အောက်ပိုင်းကိုညံလေးနဲ့ကြီးစားမှာခန္ဓာအပေါ်ကခန္ဓာကြီးကဖိထားတဲ့အတွက်ကြောင့်အောက်ပိုင်းမှာဒီသလုံးတွေပေါင်းနေပြိသက်ကြီးရှင်းပြားလေးတွေမရှိဘူးလားရှိပါတယ်အဲ့ဒီခန္ဓာရဲ့အောက်ပိုင်းကပြိသက်ကြီးထုံနာကျင်နာကြိုက်တာနာတာတွေပေါ်လားမပေါ်ဘူးလားနေနေပေါ်လာလားမခံနိုင်အောင်ပေါ်နေရလားတော်ပြီတော်ပြီတရားသိတော့ပဲအဲ့လားဩမနေနဲ့မခံနိုင်မှဦးလို့ပြိတဲ့ဩနေမှဘုန်းကြီးတရားသိတော့မယ်နော်တဟောမလားကျန်ရမလားပြောပါဦးပြောပါဆံဝါမလားဒီမှာရဲရမလားဘုရားပဲမခံနိုင်အောင်ဆိုပြောချင်တာကပြိတဲ့ရေတဏှာဤတဏှာဤခွဲလောက်ထိုင်လိုက်ယုံနေကိုခန္ဓာကြီးကတတ်တာတယ်လို့ပြောနေတယ်လားမတတ်တာဘူးပြောနေရလားအောက်ကနေမစိတ်ပို့နေတာအုံနောက်ကမစိတ်ပို့တာငါမခံနိုင်တော့ဘူးထုံနေပြီခြေနေပြီကြိုက်နေပြီငါမြင်မြင်ပြောင်းပြီးပြင်ပြီးလို့အောက်ကနေပြီးတော့ဝေဒနာတွေကအုံနောက်ကိုမစိတ်မပို့ဘူးလားမှန်ပါဗျာဒါကမိမမိနော်ဘုန်းဘုန်းတို့မြန်မာပြည်အင်တာနက်လိုက်နေမိကြီးမမိလားသူကတော့မိတယ်ဘာမှမလဲသူကြီးမင်းခေါ်ဆိုတော့မလာဘူးချက်ချင်းပဲဟုတ်ကဲ့ခင်ဗျာဒီကထုံနေပြီပြင်ပြီကျင်နေပြင်ပြီနားနေပြီပြင်ပြီဆိုတာနဲ့ဘုပ္ပိဒကဘယ်လိုပြောလိုက်တော့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါရှင်ချက်ချင်းပဲကိုမပြင်လိုက်ဘူးလားကဲပြင်လိုက်တဲ့အချိန်မှာတော့တက်တာမသွားဘူးလားအဲ့တော့ပြောချင်တာကတဏှာဤတဏှာဤဘယ်လောက်ထိုင်ယုံနေခန္ဓာကသူ့သဘောသူပြနေတဲ့ဆင်းရဲတဲ့သဘောပဲဒီခန္ဓာကြီးထဲမှာဆင်းရဲတရားတွေပဲရှိတယ်လို့ခန္ဓာကသူ့အမှန်တရားကိုပြောနေတာဘောပေါက်လားတရားထုတ်တဲ့တရားဆိုတော့တရားအထုတ်တဲ့ဆိုတာခန္ဓာရဲ့အရှိအမှန်တရားကိုအမှန်တိုင်းသိအောင်လို့တို့တွေအထုတ်တာလူတိုင်းလူတိုင်းကဒီခန္ဓာကြီးနဲ့ပတ်သက်လို့ဘုဖို့တို့မြင်နေတာကခန္ဓာကြီးကမြင်တယ်ခန္ဓာကြီးကချမ်းသာတယ်မမြင်အဲ့လိုမထင်နေဘူးလားအဲ့ဒီလိုထင်နေသမျှတော့တို့တပြည့်တရားနဲ့ဝေးကြီးပဲဟုတ်လားမြဲတဲ့ခန္ဓာလားမမြဲတဲ့ခန္ဓာလားမြဲတဲ့ခန္ဓာလားတန်တာတဲ့ခန္ဓာလားဆင်းရဲတဲ့ခန္ဓာလားမြဲတဲ့ခန္ဓာလားဆိုးရတဲ့ခန္ဓာလားအဆိုးမရတဲ့ခန္ဓာလားမြဲတဲ့ခန္ဓာလားအေးသူ့သဘောသူဆောင်နေတဲ့ခန္ဓာကြီးကိုလုံးချင်တာလည်းမဖြစ်ဘူးအဲ့ဒီတို့သဘောများပြည့်တဲ့သဘောတွေသိကြတော့ပြီဆိုရင်ဘုဒ္ဓပြည့်တဲ့ဝိပဿနာဘာဝနာဟုတ်လားယေအဲ့တော့ဘုဒ္ဓတရားနဲ့ပိသမောတော်နေဘုရားဘာသာမင်းပြိသေးဘုရားလည်းရှိကိုပါဂုံတော်လည်းပွားပါပတိနေစိတ်ပါခန္ဓာဉာဏ်ရောက်တရားစကားနေတော်ပြီးတော့ဝိပဿနာတရားတွေအတုဖို့မလိုဘူးလားတို့တယ်ဒေနမကုတ္တကအပ္ပစာယနာကုတ္တဒေနမကုတ္တကအပ္ပစာယနာရောက်ပါဦးဗျာအပ္ပဇာယနာကုသိုလ်ဆိုတာပြိတ္တဝါသူတော်တွေမိမိတဲ့အတက်ကြီးတဲ့လူတွေမရှိဘူးလားမိမိတဲ့ဘုံအားဖြင့်ကြီးမြတ်တဲ့လူတွေရောရှိတယ်ဓာတုတွေအာနာတွေကြီးမြတ်တဲ့လူတွေပေါ့နော်မိမိရဲ့မျိုးတွေအားဖြင့်ကြီးမြတ်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲဒီလိုပုဂ္ဂိုလ်တွေဘုရားတရားသံဃာယနာသမ္မာမိဘဆရာသမ္မာအတက်ကြီးသူဂုံကြီးသူအဲ့ဒီပုဂ္ဂိုလ်တွေရဲ့ပေါ်မှာယုံသေးတယ်ပြိတ္တရဲ့လက်အုပ်လေးချီးပြီးတော့လူကြီးသူမတွေတွေ့တဲ့အခါယရဏသမ္မာတွေ့တဲ့အခါတော်လေကြည့်ပြီးတော့အယုဒ္ဓေပြုတယ်။ဘယ်တဲ့ယုံ။အိုးဘုန်းဘုန်းတို့မြန်မာလူမျိုးတွေချစ်စရာကောင်းတာ။ဟောမြန်မာ21ရက်တို့အကြံ21ရက်ရောက်ပြီ။ဒါမှမဟုတ်ဝါကျွတ်ပြီဆိုရင်လေမိမဘဝတွေကိုပြိသက်ရေးသွားသွားကြတော့ကြတာမရှိဘူးလား။ရှိပါတယ်။တကြီးပူဇော်ဝတ်တွေလုပ်တာမရှိဘူးလား။ရှိပါတယ်။တို့ရနောင်းမှာပါရှိသားရေ။ရှိပါတယ်။လုံးဝမဲ့တော့။အဲ့တော့ဘာကုသိုလ်လဲဆိုတော့အပ္ပစာယနာကုသိုလ်။ဘုရားတသက်ကကြီးတဲ့ပုဂ္ဂိုလ်တွေကိုယုံသေးတယ်တန်းဆိုင်တယ်အပ္ပဇာယနာကုသိုလ်ဘုရားဘာသာမှန်ရင်အဲ့ဒီအလုံးလည်းလောရမယ်နောက်တခါဘုလိုတရားနာပိသေငါနမကုသိုလ်ကဝေယဝိဇ္ဇကုသိုလ်ငါနမကုသိုလ်ကဘာကုသိုလ်လဲဝေယဝိဇ္ဇကုသိုလ်ပါအရာရဲ့ဝေယဝိဇ္ဇတရားရဲ့ဝေယဝိဇ္ဇတန်ခတ်ဝေယဝိဇ္ဇမိဘဝေယဝိဇ္ဇဆရာသမားဝေယဝိဇ္ဇသာသနာ့ရေးဘာသာရေးဝေယဝိဇ္ဇလောကဝေယဝိဇ္ဇ
ဒါတည်းရေမရှိဘူးလားတာရင်တာရင်နေလို့လဲဆိုတာဒါဝေယဝိဇ္ဇာကုသိုလ်တွေပဲဗုဒ္ဓဘာသာမှန်ရင်အဲ့ဒီဝေယဝိဇ္ဇာကုသိုလ်လုပ်ငန်းတွေလည်းလုံးရမှာလားမလုံးရမှာလားဒါမြန်မာလူမျိုးတွေဗုဒ္ဓဘာသာတွေလုံးရမဲ့ကုသိုလ်အလုပ်တွေတဲ့နော်အဲ့တော့တော်တော်များများကဘပုတ်တို့မြန်မာလူမျိုးတော်တော်များများကပြည်သိအာဘုရားဝေယဝိဇ္ဇာလုပ်တဲ့တရားဝေယဝိဇ္ဇာသံဃဝေယဝိဇ္ဇာဘုန်းကြီးကျောင်းဝေယဝိဇ္ဇာသွားလုပ်ပြီဆိုတချို့ကဒါတည်းမျက်ဆောင်ထိုးပြီးတော့တခိုင်းစူပုတ်ပြီးတော့အတင်းနေပြောကြတာမရှိဘူးလားမှန်ပါဗျာအမလေးတခါမှဘုန်းကြီးတို့ကကြည်စံဘုန်းကြီးတို့ကလက်ခံသွားတာမဟုတ်ဘူးဟုတ်လားယေအာအဲ့ဒီလိုမျိုးပြတဲ့ယေခိုးမသရာတရားကောင်းလို့ဘုန်းကြီးကျောင်းကဏ္ဍကတ်တော်မယ်ဘုန်းကြီးဝေယဝိဇ္ဇာတပတ်ဝေယဝိဇ္ဇာတခါဝေယဝိဇ္ဇာဘာသာရေးတာသလိုက်ဝေယဝိဇ္ဇာလုံးမယ်လို့သရာတရားလေးပေါ်လို့လုံးမယ်လို့ကျန်တော့လုံးပါပြီရဲ့နောက်ကအတင်းဖြစ်နေပြောတာတဲ့ကိုဘုလိုကကြားတော့နောက်သွားသေးလားမသွားတော့ဘူးအဲ့တော့ဘုလိုတရားနာဒိဋ္ဌဝါသူတော်တွေကုသိုလ်လုပ်ငန်းတွေသူများလုပ်နေတဲ့ကုသိုလ်တွေကိုပြည့်စုံရင်ကုသိုလ်လုပ်ချင်အောင်သာပြောကြပါတဲ့ကုသိုလ်လုပ်နေတဲ့လူတွေစိတ်ပြတ်အောင်ကုသိုလ်လုပ်ငန်းကြီးတွေကကြောပင်းပြီးတော့ပြန်ထွက်သွားတယ်ဆိုရင်ဘုမပြည့်စုံရင်အကုသိုလ်တွေဖြစ်ပါပြီဘောပေါက်လားဟဲ့အဲ့ဒါကြောင့်ဘုလိုတရားနာပြည့်စုံအောင်သူတော်တွေအေးသူများဝေယဝိဇ္ဇာကုသိုလ်လုပ်တဲ့ကံမလဲဝန္တာချီးကျူးတဲ့ဗုဒ္ဓတာစိတ်တွေပွားပြီးတော့ပွားပါပွားနိုင်ပါစေကိုကိုတိုင်းနဲ့ပဲပြည့်တဲ့ဝေယဝိဇ္ဇာကုသိုလ်တွေကြိုးစားပြီးတော့ဆောင်ရွက်ပါဗုဒ္ဓဘာသာတွေလုံရမယ်ဝေယဝိဇ္ဇာကုသိုလ်အဲ့ဒါတို့ရှိသွားပြီလို့ဟာမျိုးနောက်တကဘုလိုပြည့်တဲ့ချောင်းနံပါတ်ကပဋိဒါနကုသိုလ်တဲ့ကုသိုလ်လဲပဋိဒါနပဋိဒါနကုသိုလ်ဆိုတာကိုပြုထားတဲ့ကုသိုလ်တွေကိုတော့30ပေါ်ရှိရတဲ့တတ်တော်တွေရကြပါစေလို့အမြတ်ဝေရမယ်။ဘာလို့ရမလဲ။အမြတ်ဝေရမယ်။တချို့ချို့ပုဂ္ဂိုလ်တွေအိုးလှူရင်ပြီးတာပဲလှူရင်ပြီးတာပဲ။ဒီစားကြစားမလိုပါဘူး။အမြတ်ဝေစရာမလိုပါဘူးလို့အဲ့ဒီလိုပြည့်တဲ့ပြောနေကြတာတရှိရနော်။ဗုဒ္ဓဘာသာမှန်ရင်ဘုလိုပြည့်တဲ့ကိုကုသိုလ်ပြုသေးသေးမွားမွားပဲဖြစ်ဖြစ်ကြီးကျယ်များရွာတဲ့ကုသိုလ်ကြီးပဲဖြစ်ဖြစ်အဲ့ဒီကိုပြုတဲ့ကုသိုလ်တွေကိုရသလိုတတဝါတွေလည်းရကြပါစေလို့ဘာလို့ရမလဲအမြတ်ဝေရမယ်အမြတ်ဝေလိုက်တော့အားဖြင့်ကုသိုလ်တစ်မျိုးထပ်ရတယ်ပဋိဒါနာကုသိုလ်ဘာကုသိုလ်လဲပဋိဒါနာကုသိုလ်တချို့တချို့ကဒီပဋိဒါနာကုသိုလ်နဲ့ပတ်သက်ပြီးတော့တချို့တန်တရားဖြစ်နေကြတာလည်းရှိတယ်အာရှင်မြတ်တပည့်တော်လူလာကတသိန်းလောက်လူပြီးတော့တသိန်းလောက်လူလိုက်တာလေတသိန်းလောက်လူလိုက်တဲ့ကုသိုလ်ကိုလူပေါင်းတရာကိုမျှပေးလိုက်ရင်တပည့်တော်တို့ကုသိုလ်ကအရနဲသွားမှာပေါ့ဗျာလို့တချို့ဉာဏ်နေတဲ့လူများကဒီလိုတွေးတတ်တယ်နော်လူလိုက်တာကဘယ်လောက်လဲတသိန်းအဲ့ဒီကိုဖိတ်တန်းလို့လာတဲ့လူကတရာထားမှာတော့အဲ့ဒီလူတရာကိုတသိန်းရတဲ့ကုသိုလ်လေးမျှပေးလိုက်ရင်တဲ့ရော့သွားမယ်လို့သူကဒီလိုထင်တယ်ဒါဆိုဘုလိုတရားနာပြည့်တယ်ယေအထေကရတိကဆရာတော်များကဒီနေရာမှာဥပမာလေးတစ်ခုပေးတယ်။ဘုရားတရားနာပြည်သမောင်းသူတော်ကတော့ဒီနေရာမှာပေါ့လက်စင်ပြီးတက်သွားတဲ့ဆိုပါတော့လက်စင်ပြီးမရှိအပေါင်တဲ့ပေါ့။အပေါင်တဲ့နေရာတဲ့ကမှာပြည်တဲ့လူတယောက်ကဖျောင်းနိုင်တဲ့တိုင်းနဲ့မိထွန်းထားတယ်။အဲ့ဒီမိထွန်းထားတဲ့လူကိုနောက်တဲ့လူပေါင်းတစ်ထောင်ကအကိုရင်ကျွန်တော်တို့လည်းပေါင်နေလို့ဖျောင်းနိုင်တဲ့မိထွန်းခြင်းနဲ့မိကုခြင်းနဲ့ကဲတောင်းဆိုတဲ့အခါမှာအဲ့ဒီပထမဆုံးထွန်းတာတဲ့သူကကုလို့ရပါတယ်ကွာရော့ကွာဒါတိုင်းတတိုင်းကုလိုက်တော့တတိုင်းတတိုင်းလင်းမသွားဘူးလားနောက်၃ယောက်မြောက်သူကလည်းကျွန်တော်လည်းကုကျင်လို့ပါဆိုဖျောင်းတယ်ပြီးပြီးလာကုတော့ကဲတတိုင်းနဲ့စာရင်ပြီး၃ယောက်ကုလိုက်တော့၃တိုင်းဆိုတော့ကိုလင်းမသွားဘူးလားဒီလိုနီးနဲ့တွက်လိုက်တော့လည်းလူပေါင်း1000ပြီးကုရင်လူပေါင်း1000ရဲ့အလင်းရောင်ပြီးအောင်လေညာသွားတယ်ရော့သွားတာလားညာသွားတာလားညာပါဗျာဘုဒ္ဓတရားနာပြည့်တဲ့ဒီကုသိုလ်အမြတ်ဝေလိုက်တဲ့အခါမှာပုဂ္ဂိုလ်တို့လည်းရော့မသွားသလိုသူများကုသူများတွေလည်းပဲတာတုခေါ်လိုက်ရတဲ့လူတွေလည်းပဲကုသိုလ်ကြီးများညာသွားတော့ညာသွားကြတယ်တဲ့ကုသိုလ်တွေညာသွားတယ်အဲဆိုအမြတ်ဝေရင်ကုသိုလ်တွေရော့သွားတယ်လားညာလာတာလားညာပါဗျာအဲ့ဒီလိုမှတ်တော့ဒါကြောင့်ဘုဒ္ဓတရားနာပြည့်တဲ့ဘောင်းသူတို့နေတဲ့တဲ့ပြန်ကဘာကုသိုလ်ပဲလုပ်လို့တို့တရားနာပြည့်တဲ့အမြတ်ဝေတဲ့အလုံးလုံးပါအဲ့ဒီအမြတ်ဝေတာဒီပြည့်တဲ့ရဘယ်တော့ဒီကျိုးများတယ်ဆိုတော့ဘုန်းတို့ဘုရားရှင်လက်ထက်ဆုံးကဘောဓလမင်းကြီးဘောဓလမင်းကြီးတမ်းပြီးလက်လေတော့ပြည့်တဲ့
အိမ်ဒီကိုအိမ်ရှိကိုရောက်သွားတဲ့အခါမှာကတွင်ပေါက်ကနေပြီးတော့လေမျိုးသမီးလင်မယားပေါ့အိမ်တော်ကြကားစားချောချောလာလာလင်မယားနှစ်ယောက်ကဘယင်းဒီထင်းတဲ့တိုင်းမီစတိုင်းမီကိုလှည့်တယ်ဆိုတော့ဘယင်းတိုင်းကလှည့်တယ်တဲ့ဒီမြင်ကွင်းကိုမြင်ကျင်တော့ပြည်သက်အိမ်ရှိကကရင်ပေါက်တွေဖွင့်ပြီးတော့လင်မယားတယောက်ကရှုစားတာကြည့်တာအဲ့ဒါလိုကြည့်နေတဲ့အချိန်မှာဘယင်းကလည်းပဲအဲ့ဒီလင်မယားနှစ်ယောက်ကြည့်နေတဲ့တိုက်ခန်းပေါ်ကိုဘယင်းကလည်းကြည့်မိသားဖြစ်တော့ပြိတ္တိကလေးမလေးကတိတ်ချောရဲဆိုပဲအဲ့ဒီချောလာတဲ့ကလေးမလေးကိုဘယင်းကပြိတ္တိမျက်လုံးကြီးဆိုင်သွားတဲ့အခါမှာအဲ့ဒီကလေးမလေးကိုဘယင်းကအင်မတန်မှလိုချင်သွားတယ်လိုချင်သွားတဲ့တော့လိုချင်သွားတဲ့အတွက်ကြောင့်ပြိတ္တိအဲ့ဒီအိမ်လေးလမ်းတွေမှတ်သားပြီးတော့နတ်တော်ပြောင်းရောက်တဲ့အခါမှာအဲ့ဒီကလေးမလေးကိုသွားပြီးတော့မေးခိုင်းတယ်အိမ်အောင်ရှိသလားမရှိဘူးလားအိမ်အောင်မရှိရင်ဘယင်းကသိမ့်ပဲအဲ့တော့သွားမိတဲ့အခါကျတော့ပြည်သူအိမ်တော်ရှိပါလေအိမ်တော်ရှိတယ်ဆိုတော့ခတ်ပြီအဲ့တော့ဘယင်းများညံညံတဲ့ဘလောက်များလဲဆိုရင်လေဒီတော့ကဘယ်ပြောတာပါအဲ့ဒါနဲ့ဘုလို့တရားနာပြည်သူလေနော်အဲ့ဒါနဲ့ညံညံတဲ့များတဲ့ဘယင်းကဘာလို့ခိုင်းလဲဆိုတော့အဲ့ဒါဆိုရင်အဲ့ဒီကလေးမလေးယောက်ျားရှိတယ်ဆိုရင်ဒါကိုတော့ဘယင်းမင်းပြခေါ်ခိုင်းတယ်ဆိုပြီးတော့ခေါ်လာခဲ့ပါခေါ်လာခဲ့ဟောလာတဲ့ကမ္မဘုရားတရားနာပြည့်တဲ့ရေဘယင်းနန်းတော်ရှိမာရတဲ့ကမ္မဘယင်းကမင်းမြတ်ဆုံးဆန်းပြီးသွားတဲ့ခါကြတော့ကဲဒါဆိုရင်ဘာကိုမင်းပြည့်တဲ့ရေမိုင်ပေါင်းများစွာဝေးတဲ့ရေကန်ကြီးတကန်ရှိတဲ့အဲ့ဒီရေကန်ကြီးကပြည့်တဲ့ရေဘလူးဆောင်တဲ့ရေကန်အဲ့ဒီရေကန်တဲ့ကယင်ရဲ့ရဲ့ကြာပန်းရဲ့အဲ့ဒါကိုမင်းရအောင်ယူခဲ့ဘယင်းကပြိတ္တေတာဝန်တရနေနဲ့မခိုင်းနိုင်ဘူးလားခိုင်းလိုက်တယ်အဲ့ဒီအမျိုးသားကအိမ်ပြန်လာတဲ့ကောင်ကသူစဉ်းစားပြီဒါဘယင်းကသူ့ရဲ့မိမကိုလိုချင်တဲ့အတွက်ကြောင့်သူ့ကိုပြိတ္တေချောက်တုံးတဲ့နေနဲ့တမင်းတကာစီစဉ်တဲ့အစီရင်သူသိတယ်အဲ့ဒါနဲ့သူ့ရဲ့မျိုးသမီးကိုပြိတ္တေပြောပြတာတော့ဒီကနေ့တော့ဘယင်းရဲ့အမျက်တော်ရှာတော့မယ်တူတယ်ဘလို့နီးနေမှနေချင်းပြန်မရောက်နိုင်တဲ့ခရီးပြိတ္တေညနေမနက်ခင်းကလွှတ်လိုက်တဲ့ညနေ6နာရီနန်းတော်တကားမမေ့ခင်မြို့တကားမမေ့ခင်ရောက်အောင်ဆက်သရမယ်အဲ့ဒီလိုဘယင်းကမိတ်ထုတ်လိုက်တော့ဘုဒ္ဓကမျိုးသားသူ့မိမကိုပြောတယ်အေးမင်းကြာရင်ကဆောက်သွားပါအဲ့တော့ဓမင်းစောချက်ပါအဲ့ဒါနဲ့ဘုလို့ပြည့်တဲ့ဓမ္မကြီးရဲ့လဲစောဤထပြီးတော့ဓမင်းချက်ဓမင်းတော်မဲ့လို့ပဲပြီးသေးတယ်ပြိတ္တရဲ့မနဲ့သေးဘူးပေါ့အဲ့တော့ကပြောပတ်တွေပါနဲ့ထုံးပြီးတော့ပြိတ္တရဲ့ယူပြီးတော့သူ့တားပြီးတော့တာအဲ့လိုပြင်းပြင်းနဲ့မပြည့်တဲ့အငွေ့နဲ့ပဲသမင်းကအလိုလိုကြက်သွားတဲ့ဘယ်နဲ့မိုးလင်းကနေပြီးတော့ထပြေးတာအရင်ခိုင်းတဲ့နေရာကိုလေတနေ့ခရီးမရောက်နိုင်တဲ့နေရာကိုပြည့်တဲ့သူအကလုံးမှန်တဲ့ရောက်အောင်ပါရောက်ပါလေကမ္ဘာဘုဒ္ဓဉာဏ်မေတ္တာသူတော်ကောင်းဒီအဲ့ဒီကိုယ်ကဘယင်ခိုင်းလိုက်တဲ့ရေကန်ဆက်ကိုပြည့်တဲ့ရဲ့နေလေခင်းတော့သူရောက်သွားပြီဘောင်းကလည်းဘောင်းပေါ့အဲ့ဒီဈေးမဘုဒ္ဓဉာဏ်ပြည့်တဲ့သူမှာမိမထင်ပြလိုက်တဲ့ဓမင်းကဓမင်းတို့ကဓမင်းကိုဖြီးပြီးတော့စားစားပြီးတော့ကျွင်းကျန်တဲ့ဓမင်းများကိုမလုပ်ကြလေဆိုတော့အဲ့ဒီရေကံမှာကြည့်နေတဲ့ငါးလေးတွေပိတ်ကလေးတွေအဲ့ဒီတတ္တဝါတွေကိုပြိတဲ့သူကျွေးလိုက်တယ်ပြန်ပြီးတော့ဓမင်းတွေကိုပြန်ပြီးတော့ကျွေးပြီးတော့အဲ့ဒီတကာလေးကလက်သေးရဲ့တိုင်တင်လိုက်တယ်အမျှဝေလိုက်တယ်အာစားပြီးတော့ကျွင်းကျန်တဲ့ဓမင်းတွေကိုဟောဒီငါးတွေလိုက်တယ်ပကန်းတွေကိုငါကျွေးပါတယ်ဒါနပြုပါတယ်ပင်တော့ပြည့်တဲ့ဒီရနာကုသိုလ်ကောင်းမှုကိုဟောဒီရေကံမှာစောင့်နေတဲ့အသင်ပတုလေဒီကုသိုလ်ကောင်းမှုအမြတ်ရပါစေရေဆောင်တဲ့တဲ့တကားရင်အေးအကုန်လုံးသတ္တဝါတွေအကုန်လုံးရကြပါစေလို့အဲ့ဒီရေကံနဲ့ပတ်သက်တဲ့နတ်တွေကိုတိုင်နေပြီးတော့ပြိတ္တရအမြတ်ဝေလိုက်တာအဲ့ဒီလိုအမြတ်ဝေလိုက်တဲ့အချိန်မှာပြိတ္တရအဲ့ဒီရေကံဆောင်ဘလို့ပေါ်လာတယ်အသင်လူသားဘာလို့ချက်လဲဘယင်ကငါ့ကိုအရိကံကဘလူဆောင်တဲ့ကံလို့ပြောတယ်။တကယ်တမ်းဆိုရင်ပြိသေးရဒီနေရာရောက်တာနဲ့ဘလူကဘုံချိုးပြီးတော့စားတော့မှသူ့နေရာကိုရောက်ပြီလေ။အဲဒီလိုပြိသေးရဘယင်ကသူ့တက်နေကြမလို့ပဲနဲ့အနုနီးနဲ့ခိုင်းလိုက်တာဟော။အဲ့တော့ဘုလိုတရားနာပြိသေးပါသူတော်ကုန်လို့ရေ။အဲ့ဒီမှာကုသိုလ်ကမှုတွေပြုပြီးတော့ငါးတွေကိုအစာကျွေးပြီးတော့အမျက်ဝေလိုက်တဲ့ဒီကုသိုလ်ရဲ့အချိန်နဲ့ပဲသူ့တက်စားနေတဲ့ဘလူပြိသေးရပေါ်လာပြီးတော့ပင်လို့ခြင်းနဲ့မြင်ညက်နဲ့ကြာပွဲရော့ဆိုပြီးတော့မပေးလိုက်ဘူးလားတန်ဝေတဲ့ကုသိုလ်တော်ဘုဘုံကဒါလေးကိုခုထည့်ပြောတယ်ဆိုတာဘုလို့ဒီရဒကာဓမ္မဒကာကြီးတွေတော်တော်များများကပင်တဲ့သမုဒ္ဒါတွေသွားနေကြတဲ့သူတွေမရှိဘူးလား
ရေလမ်းနဲ့သွားနေကြတဲ့လူတွေများမယ်နော်။အဲဒါကြောင့်ဘုလိုတရားနာပေးတဲ့ကိုစားပြီးတဲ့ထမင်းလေးတွေခင်းလေးတွေပုံပဲသေးစားပဲဖြစ်ဖြစ်ပေးတဲ့အဲ့ဒီပင်နေတဲ့မှာချောင်းနဲ့ညောင်းနဲ့မှာရှိတဲ့ငါးလေးတွေလိမ့်လေးတွေပြန်တဲ့တတော်လေးစားကြပါစေ၊မြတ်တာကြပါစေလို့ကျွေးပြီးတော့ဘုလိုပရိသတ်ကြီးပင်နေသောတဲ့သမုဒ္ဒါသောနတ်တွေကစားပြီးတော့အမြတ်ဝေးပါ။ဘေးအန္တရာယ်တွေနဲ့ကြုံလာခဲ့ရင်တောင်မှအဲ့ဒီနတ်တွေရဲ့စောင့်ရှောက်ခြင်းမခံရနိုင်ဘူးလား။အဲ့ရနိုင်တယ်အသက်ဘေးကလွတ်နိုင်တယ်နော်။ဒါကြောင့်ဘုလိုတရားနာပရိသတ်တွေကုသိုလ်ပြုပြီးတိုင်းပြုပြီးတိုင်းဘာလို့ရမလဲ။အမြတ်ဝေးပါ။အမြတ်ဝေးလိုက်တဲ့အတွက်သူ့လိုက်တော့ကဒါနကုသိုလ်တစ်ခုရသလိုအမြတ်ဝေးလိုက်တဲ့အတွက်ဗတ္တိဒါနကုသိုလ်တစ်မျိုးထပ်မရဘူး။ရတယ်။အဲ့တော့ဘုလိုတရားနာပရိသတ်ဘာသူတော်နဲ့6နံပါတ်ကဗတ္တိဒါနကုသိုလ်ခொနဲ့နံပါတ်ကပတ္တာနုမောဒနာကုသိုလ်ခொနဲ့နံပါတ်ကပတ္တာနုမောဒနာပြောပါအောင်ပါတယ်ပတ္တာနုမောဒနာကုသိုလ်ပတ္တာနုမောဒနာကုသိုလ်တော်လားဘယ်တဲ့အမြတ်ဝင်တဲ့လူကအတန်တက်ကြီးနဲ့အိုးကျွန်တော်ပြတဲ့ကုသိုလ်ကောင်းဖို့အမြတ်ယူတော်မူကြပါအမြတ်လို့အမြတ်ဝင်ပေမယ်လို့တချို့တချို့လူတွေကပြင်းသေးတာတို့မခေါ်နိုင်ဘူးတော့ဟုတ်လားโอ้ตัวตัวชื่อหลูดาเว้ยงาโดดน่ะบ่ใส่มาวุเอ้ยแม้ตัวตัวกုံโลชื่อหลูดาเว้ยงาโดดตาโดดบ่ขอไหนมาวุลูกตูเมียกุตุลงนี่ดาดามาตะชุกะแม่ย่วยพี่รอแม่กาแยกกันเนี่ยไอ้ตัวหลูนี่แหละน้องกาบ่ชื่อน่ะล่ะตูเมียกาจีเต็นเนี่ยตระเตยาเล่นเนี่ยอ่ะเหมี่ยววีนี่เด้